ရန်ကုန်မန္တလေးမီယာထားလန်အစင်းမြင့်တေးစီမံကိန်းကာလအတွင်းမှာလက်ရှိပြေးဆွဲနေတဲ့ယထာကြီးစဉ်တချို့ကိုရန်နာသွားမှာဖြစ်တယ်လို့မြမမီယာထားတွာလာပို့ဆောင်ရေးတာဝန်ရဲ့တာဝန်ရှိသူတို့ကပြောပါတယ်သူစားလင်းကတင်ပြပို့ထားပါရှင် ကျန်းကုန်မန္တလေးမီယထာလန်အစင်းမြင့်တေးစီမံကိန်းလှုပ်ဆောင်တဲ့၃နှစ်ကျော်ကာလအတွင်းမှာတော့လက်ရှိပြေးဆွဲနေတဲ့မီယထာခီးစဉ်တွေကိုတော့ယာယီရနာထားတာတွေနဲ့အစားထိုးပြေးဆွဲတာတွေကိုလှုပ်ဆောင်သွားမှာဖြစ်တယ်လို့ဆိုပါတယ်။ဒါပြင်ယထာခီးစဉ်တွေဆက်လက်ပြေးဆွဲနိုင်ဖို့နဲ့စီမံကိန်းလှုပ်ဆောင်နေတဲ့သူတွေကိုအလုပ်လုပ်ချိန်ပေးနိုင်ဖို့အတွက်လည်းလူစီးယထာနဲ့ကုန်တင်ယထာတွေကိ